Chrome browser နဲ့ Google app ဖားတဲ့ပြထားတဲ့အတိုင်းဝင်ပြီး movie actor လို့နှိပ်ပေးပါကိုကြိုက်နှစ်သက်တဲ့ footage ကိုလည်းရိုက်ရှာလို့ရပါတယ် image ကိုနှိပ်ပါညဘက်တောင်းမှရှိတဲ့ usage rights ကိုနှိပ်ပြီး Creative Commons licenses ကိုနှိပ်ပေးပါပုံတစ်ပုံကိုနှိပ်ပြီး Creative Commons ရှိမရှိစစ်ဆေးမယ် license detail ထဲဝင်ပေးပါ Creative Commons လိုပြနေပြီဆိုရင်လွတ်လပ်ယူသုံးလို့ရပါတယ်ပုံကိုတစ်ချက်တောက်ပြီး download image ကိုနှိပ်ပေးပါ channel လေးကိုကြိုက်နှစ်သက်တယ်ဆိုရင် subscribe လုပ်ပေးပါ